ရှင်ကောင်းကြီးပေးပါစေကျေးဇူးတင်ပါတယ်မနေ့ကညမှာဘယ်လိုမြေကြီးစားတဲ့အကြောင်းကျွန်တော်ပြန်ကြားမှာဖြစ်ပါတယ်နော်ဆိုတော့ကျွန်တော်တို့ limit လေးထားပေးတာဖြစ်တယ်မနေ့ကညရှိသေးတယ်နောက်တစ်ဘက်ကလည်းကျွန်တော်ကြံပါသေးတယ်လို့ကျွန်တော်တို့ခုချိန်မှာကျွန်တော်အားလုံးကတော့ကျွန်တော်တို့တန်းတာနေတာကိုတော့ဖြစ်နေမယ်ဒါပေမဲ့ကျွန်တော်ချမ်းစာလေးကိုတစ်ပိုက်တော့ဖတ်ချင်ပါတယ်လို့နော်ချမ်းစာလေးတစ်ပိုက်ဖတ်ပြီးတော့ကျွန်တော်ဖွင့်အားပေးနေတယ်ဒီချမ်းစာလေးနဲ့မှာလာတဲ့သူတွေရောင်းစီတိုင်းလဲကျွန်တော်ဖွင့်အားရသိချင်တယ်လို့နော်ကိုရိန္သုဒုတိယဆောင်ခန်းကြီးကငွေစက်ခွန်ကနေပြီးတော့21တိဖြစ်ပါတယ်လူမီဒီကခရစ်တော်၌ရှင်နေအဖြစ်ပြုပြင်သောတတ္တဝါဖြစ်ဟောင်းသောယာတို့သည်ပြောင်းလဲ၍ခတ်သိမ်းသောယာတို့သည်ဖြစ်ကြ၏ထို့သောဖြစ်သောဘုရားသခင်၏တကူတော်အားဖြင့်ဖြစ်ကြ၏ဘုရားသခင်သည်ယေရှုခရစ်အားဖြင့်ငါတို့၏ယံကိုငြိမ်းစေ၍ကိုယ်တော်နှင့်မိတ္တရာဖွဲ့စီတော်မူ၏ထိုမိတ္တရာတရားကိုဟောရသောအခွင့်အရာကိုငါတို့အားပေးတော်မူ၏ထိုတရားတော်မူကားဘုရားသခင်သည်ခရစ်တော်အထက်၌ရှိနေတဲ့လောကီငါတို့၏ပြစ်များကိုမှတ်တော်မူယံကိုငြိမ်းစေ၍ကိုယ်တော်နှင့်မိတ္တရာဖွဲ့စီတော်မူ၏ထိုမိတ္တရာတရားကိုလည်းငါတို့၌အပ်ပေးတော်မူထို့ကြောင့်ငါတို့သည်ခရစ်တော်၏တန်တမန်ဖြစ်ကြ၏သင်တို့သည်ယံငြိမ်း၍ဘုရားသခင်နှင့်မိတ္တရာဖွဲ့ကြလော့ဘုရားသခင်သည်ငါတို့အားဖြင့်နှိုးဆော်ဝေးဆောင်တော်မူတဲ့ကဲ့သို့ငါတို့သည်ခရစ်တော်၏ကိုယ်စားဖြစ်၍သင်တို့ကိုတောင်းပန်သွေးဆောင်ကြ၏ဘဲကြောင့်ဤဟုမူကားဘုရားသခင်သည်အပြစ်နှင့်ကင်းစင်သောသူကိုငါတို့အတွက်ကြောင့်အပြစ်ရှိသောသူဖြစ်စေတော်မူ၏အကြောင်းမူကားငါတို့သည်ထိုသူအားဖြင့်ဘုရားသခင်ရှိတော်၌ဖြောက်မှတ်သောသူဖြစ်နေကြောင်းသည်ကျမ်းပိုက်ဖတ်တော်တဲ့ကောင်ဖျားရှင်ရောက်တဲ့ကောင်းချီးပေးပါစေဒီမှာခရစ်တော်၌ရှိလို့ရှိရင်ဘာဖြစ်လဲအဖြစ်ပြုပြီးတော့တတ်တော်ဖြစ်မယ်တဲ့နော်အရင်တော့ကလူမိုက်ကြီးတွေဖြစ်နေမယ်အရင်တော့ကမြေကြီးစားတဲ့သူဖြစ်မယ်ဒီနေ့တော့မာနမုတ်စားတဲ့သူဖြစ်တယ်ဟာလေလုယာနော်အရင်တော့ကနော်တကယ်ရောဂါကြီးတွေဖြစ်နေမယ်ဒါပေမဲ့ဒီနေ့တော့ဘုရားကိုချီးမွမ်းတဲ့သူဖြစ်တယ်ဟာလေလုယာကိုနော်တော့ကိုကျွန်တော်ဟိုဒီ TV ထဲမှာအရင်စတွေ့တဲ့အချိန်မှာတော့ကျွန်တော်တော်တော်လေးသူနဲ့တွေ့ဖို့ကျွန်တော်လန့်ကျွန်တော်ဟိုဆရာစံတို့ကကျွန်တော်လမ်းပြီးတော့ဖုန်းဆက်တော့ဆရာတို့ဒီမှာကိုနောတော်တို့ဖွဲ့လာတော့မယ်လို့ကျွန်တော်ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်သူ့ကိုပြောတယ်ဆရာတို့တို့နဲ့အဖွဲ့ညီတော့အောင်ကျွန်တော်လည်းနည်းနည်းတက်တိုးအထုလေးတွေပြန်ကောင်းမလားဆရာစံတို့ကပြောတယ်တက်တိုးထုထိုးနေပါနဲ့ဆရာရဲ့နားပဲဖောက်ထားလိုက်ပါဆိုတော့ဒီနေ့နားပေါက်ဆရာလည်းမလုပ်ပါဘူးတက်တိုးတိုးဆရာလည်းမလုပ်သူကနေပြီးတော့ပဲပြန်ပြီးတော့အားလုံးကိုဖြတ်သူကသူဖြတ်ထားတာဖြစ်ပါတယ်နော်ဆိုတော့ကျွန်တော်ဒီနေ့အားလုံးတရားလူသွားပြီခရစ်တော်ရဲ့သွေးတော်ထဲမှာနော်ခရစ်တော်ထဲမှာရောက်ပြီဆိုလို့ရှိရင်သူကပြောင်းလဲသွားတာဖြစ်တယ်ဟာလေလုယာခရစ်တော်မပါရင်ဘယ်နိုင်ငံမှာပဲနေနေဘယ်မြို့မှာပဲနေနေဘယ်လူမျိုးပဲဖြစ်ဖြစ်ဘယ်လိုအခြေအနေမှာပဲဖြစ်ပညာတတ်ပဲဖြစ်ဖြစ်ပညာမတတ်တဲ့သူပဲဖြစ်ဖြစ်ခရစ်တော်ထဲမှာမရှိတော့ပြောင်းလဲမှုမရှိဘူးဖြစ်တယ်ဆိုတော့ခရစ်တော်အားဖြင့်ဘာကြောင့်ဘုရားသခင်ကဒီခရစ်တော်အားဖြင့်ကျွန်တော်တို့ကိုပြောင်းလဲစေလဲဆိုလို့ရှိရင်သူနဲ့ပြန်ပြီးတော့အကျွမ်းဝင်တာတတ်ဖို့အတွက်ပြောင်းလဲစေတာဖြစ်တယ်။သူနဲ့ပြန်ပြီးတော့မိသားစုဖွဲ့နိုင်ဖို့အတွက်ကျွန်တော်တို့ကိုပြန်ဒီခရစ်တော်အားဖြင့်ပြန်ပြောင်းလဲစေတာဖြစ်တယ်။အရင်တော့ကျွန်တော်တို့ကဝေးနေကြတာဖြစ်တယ်။နော်ကိုယ့်အဖြစ်နဲ့ကိုကျွန်တော်တို့ကဘုရားနဲ့မတွေ့တော့ဘူး။ဘုရားသခင်နဲ့ဘယ်လို့မှမနှိစက်နိုင်တော့ဘူး။ဘုရားနဲ့မနှိစက်နိုင်တော့တဲ့အချိန်မှာခရစ်တော်ကကျွန်တော်တို့အသေးခံပြီးတော့သူ့ရဲ့အသွေးတော်နဲ့ကျွန်တော်တို့ပြန်ရွေးနိုင်ရွှေလိုက်တဲ့အခါမှာအိုးဘုရားကငါ့ကိုဖန်ဆင်းထားတာဘာကြောင့်လဲဆိုတော့ကျွန်တော်ပြန်သိလာတာဖြစ်တယ်။ဘုရားကလူကိုဖန်ဆင်းတာဘာအတွက်လဲသူနဲ့မိသားစုဖွဲ့ဖို့ဖြစ်တယ်။ကျွန်တော်သားသမီးတွေကိုကျွန်တော်တို့အမြဲတမ်းမိသားစုဖွဲ့ချင်တယ်။ကျွန်တော်သားသမီးတွေကိုကျွန်တော်လည်းအမြဲတမ်းစကားပြောချင်တယ်။ကျွန်တော်သားသမီးတွေကိုကျွန်တော်တို့အနားမှာအမြဲတမ်းရှိနေချင်တယ်။ကျွန်တော်ဘေးမှာလာပြီးတော့နော်သူတို့ကနေလှုပ်ကြွေးတာကိုကျွန်တော်မျှော်နေတာမဟုတ်ဘူးသူတို့ကနေကျွန်တော်တို့ချိန်မှာပြန်ပြီးတော့ကျွန်တော်မြစ်တာကိုပြန်သိစေချင်တယ်ကျွန်တော်လည်းပြန်ပြီးမိသားစုဖွဲ့စေချင်တယ်ဒီနေ့ခင်ဗျားကိုဖန်ဆင်းတဲ့ဘုရားကလည်းပဲခင်ဗျားရှိကဘာရမလဲလို့မျှော်လင့်နေတဲ့ဘုရားမဟုတ်ဘူးခင်ဗျားရှိကနေသူ့ရဲ့မြစ်တာကိုဘယ်လောက်ထိယုံကြည်နေပြီလဲသူ့ရဲ့မြစ်တာကိုဘယ်လောက်ထိခံစားနေပြီလဲဆိုတော့ဘုရားရှင်ကပြန်တဲ့ချိန်ညာဖြစ်တယ်ဟာလေလုယာသူနဲ့ပြန်ပြီးမိသားစုဖွဲ့ချင်တာဖြစ်တယ်ဘုရားနဲ့ပြန်မိသားစုဖွဲ့တဲ့သူကဘုရားနဲ့တူလာတယ်အမေရိကမှာကြာနေတဲ့သူကအမေရိကရုပ်နဲ့တူလာတယ်မဟုတ်လားခုနကတော့အန်ဂယ်နော်သူပြောသွားတယ်နော်ညာနဲ့တွေ့တဲ့ခါမှာအသက်ရှင်ရတာဘယ်လောက်သူ့အသက်ဘယ်လောက်ရှိမယ်လို့ခန့်မှန်းလဲပြောကြည့်ပါဦးတချို့တည်းဟမ်ဘယ်နှစ်လောက်ရှိမယ်လို့ခန့်မှန်းကြည့်ပါဦးဟမ်54ဟိုဘက်ကရောယောက်ျားလေးခန့်မှန်းကြည့်ပါဦး54ဟမ်လက်ဆက်ကားနဲ့ဟာကောင်းတယ်
forever young အများနဲ့လူပြောနေတာရွှေလင်းတာကဲ့သို့ဗလဲယုံကြည်သူတွေဟာဘုရားကိုကိုးစားတဲ့သူဟာတဲ့ဗလဲရွှေလင်းတာတွေအတောင်ကျွတ်ပြီးတော့ပြန်ပြီးတော့အတိတ်ယူတဲ့ကဲ့သို့တဲ့ပြန်ပြီးတော့သူတို့နားဆန်းကြရွှေလင်းတာတွေကတို့မှာတဘာဝဘလို့ရှိလဲဆိုရင်သူတို့ပိုလာပြီးသူတို့အတောင်တွေဟောင်းလာပြီဆိုလို့ရှိရင်သူတို့ပဲသွားလိုက်ဆိုတောင်ထိပ်သွားတယ်ကြောက်ဆောင်ကြီးပေါ်မှာရက်ပြီးတော့သူဘာလုပ်လဲဆိုရင်မနေ့ကနေစားပြီးညမိုးချုပ်တဲ့အချိန်နေထွက်ကနေနေဝင်တိုင်အောင်ကြည့်တယ်နေကတော့ရှောက်ကြည့်ပြီးတော့အဲ့လိုကြည့်နေတဲ့အချိန်မှာသူ့ရဲ့အတောင်ဟောင်းတွေအားလုံးကျွေကျသွားပြီးတော့အတောင်တစ်တွေပြန်ပြီးတော့ထွက်လာဖြစ်တယ်အဲ့ဒီအတောင်တစ်တွေနဲ့ပြန်လာတဲ့အခါမှာသူ့ရဲ့အုံနောက်ကကျတော့ရင့်ကျက်ပြီးတဲ့အုံနောက်ဖြစ်တယ်ခွန်အားကတော့အတိတ်တော်ခွန်အားနဲ့ပြန်ပြီးတော့လာတာဖြစ်တယ်ဟာလေလုယာယုံကြည်သူတို့ကိုဘုရားရှင်ကအဲ့လိုမျိုးဖြစ်စေချင်တာဖြစ်တယ်ဒီနေ့ဒီအငယ်ရဲ့အသက်က60ပြည့်ဒီနေ့ပဲလို့လားဒါပေမဲ့ကျွန်တော်တက်ငယ်သူတွေ့ရလားအပြည့်ကျေးဇူးတော်ပဲကျွန်တော်မြန်မာကျွန်တော်အမေရိကန်မှာနေတဲ့သူတွေကအမကာစားပြီးတော့ဒီမှာကိုကြီးကိုကြည့်လိုက်နော်အမေရိကန်မှာနေတဲ့15နှစ်လောက်ရှိသွားပြီ15နောက်ထပ်9နှစ်လောက်ထပ်နေတော့ဘယ်လိုပုံစံထွက်လာလဲဆိုတော့ဘုရားသခင်ကကျွန်တော်တို့ဘာလို့ကြည့်လဲဆိုရင်သူ့အားဖြင့်သူနဲ့ပြန်ပြီးမိတ္တာရဖွဲ့စေချင်တာဖြစ်တယ်သူနဲ့အတူတူများများနေလေသူနဲ့တူလာတယ်ဖြစ်တယ်နော်အေဘက်ကန်းကြီးလေးငယ်73နှစ်မှာပါပြောထားတယ်ဆိုရင်မင်းတို့ဟာတဲ့ယုံကြည်ခြင်းမှာတော့ကောင်းခရစ်တော်ကိုတည်ကျွမ်းခြင်းမှာတော့ကောင်းတနေ့ပြီးနေ့ရှင်းချက်တဲ့အသက်တာရောက်ဖို့ဘုရားရှင်လိုရှိတယ်နော်ခရစ်တော်ရဲ့ပြည့်စုံခြင်းပမာဏအထိရောက်တည်တာဘုရားရှင်ကလိုချင်တာဖြစ်တယ်ခရစ်တော်ဘယ်မှာပြည့်စုံလဲခရစ်တော်ရှင်မြန်တောက်ရောက်တဲ့အသက်တာခရစ်တော်ရှင်မှာရှိတဲ့ကျမ်းမာခြင်းခရစ်တော်ရှင်မှာရှိတဲ့အောင်မြင်ခြင်းခရစ်တော်ရှင်မှာရှိတဲ့ဘုန်းတော်တွေအားလုံးကိုပြည့်စုံတဲ့အထိရောက်ဖို့အတွက်ကျွန်တော်တို့ကိုလိုချင်တာဖြစ်တယ်ခရစ်တော်နဲ့တဏ္ဍာတူတဲ့အထိကျွန်တော်တို့ကိုပို့ဆောင်ပေးချင်တာဖြစ်တယ်အဲ့ဒီအတွက်ကြောင့်ကျွန်တော်ပါလို့လဲဆိုဘုရားနဲ့မိတ္တာရများများဖွဲ့ဖို့လိုတယ်ဟာလေလုယာဘုရားနဲ့များများမိတ္တာဖွဲ့တဲ့လူကများများဘုရားနဲ့တူလာတာဖြစ်တယ်ခုနကတော့အငယ်ကြီးကနော်သူ့ကိုသူပြောတယ်ကျွန်တော်တို့ကဗမာနဲ့ရခိုင်ဆက်ထားတယ်ဒါပေမဲ့ရုပ်ကဘာပေါက်နေလဲရုပ်ဘာဖြစ်လို့ပေါက်နေလဲဒီလားကျွန်တော်တော့ပေါက်ကြည့်တယ်သူတက်ခါနောက်ကြကြားလေသူနေတဲ့အတိုင်းဝကတရုပ်တွေပဲတရုပ်တွေနဲ့ပဲမြဲနေနေတဲ့ခါမှာဝါတွေထဲမှာနော်အဲ့ဒီမှာမြဲနေနေတဲ့အဲ့ရုပ်ပေါက်ပါကျွန်တော်ဘုံလုံးနဲ့နည်းနည်းလောက်တူနေသူ့ရုပ်ကျွန်တော်ပေါက်ဒီနေ့တော့ကျွန်တော်သမီးတင်းကြခိုင်းနေကြတာတို့ဟိုကောင်လေးတယောက်ကတော့ပေးစီတဲ့ကောင်လေးတယောက်တော့ဝင်ညလိုက်ပါလေသူတို့ပုံစံမျိုးကျွန်တော်လည်းတွေးဆောင်ကြတယ်ဆိုတော့အမြဲတမ်းပေါင်းနေလို့ချင်းဘာဖြစ်လဲအဲ့ဒီဟာနဲ့တူသွားတယ်ဆိုတော့ဖခင်ကဘာလို့ခြင်းလဲဆိုကျွန်တော်အားလုံးကိုသူနဲ့အမြဲတမ်းပေါင်းခြင်းတာဖြစ်တယ်ဘာဖြစ်လို့ကျွန်တော်ကိုရွေးချယ်တာလဲဆိုသူနဲ့အတူတူဖြစ်စေကျွန်တော်ရွေးချယ်တာဖြစ်တယ်ဆိုတော့ခရစ်တော်ရဲ့ပြည့်စုံခြင်းပမာဏအထိကျွန်တော်သွားစေခြင်းဆိုတော့ခရစ်တော်နဲ့အတူတူသွားတယ်ဆိုရင်ခရစ်တော်ရဲ့အောင်မြင်ခြင်းကကျွန်တော်ပေးမှာကျွန်တော်ရဲ့အောင်မြင်ခြင်းဖြစ်တယ်ခရစ်တော်ရဲ့ညီသက်ခြင်းကကျွန်တော်တို့ညီသက်ခြင်းဖြစ်တယ်ခရစ်တော်ကဘာပြောလဲဆိုရင်တခုကဖို့ဖို့ဖြတ်ဖို့အတွက်လာတာပါဒါပေမဲ့ငါလာတာကမင်းတို့ကိုကျွေဝတော့တက်တာပေးဖို့လာတာဖြစ်တယ်ဟာလေလုယာကျွေဝတော့အသက်တာရဖို့အတွက်ဘုရားရှင်ကကျွန်တော်တို့ခေါ်တော့ဖခင်နဲ့မပါဘူးဆိုရင်ခရစ်တော်နဲ့အတူမသွားဘူးဆိုလို့ချင်းအမေရိကမှာပဲနေနေဘလောက်ကောင်းတဲ့နိုင်ငံမှာပဲနေနေဘယ်တော့မှညီတက်ဖို့မရှိဘူးကျွေဝမှုမရှိဘူးဖြစ်တယ်ယောဘအခန်းကြီး20ထဲမှာပြောထားတယ်ဖခင်နဲ့ကျွမ်းဝင်မိတ္တာရဖွင့်တော်သူပါကောင်းစားခြင်းကခံစားရမယ်ဟာလေလုယာဒီနေ့ဘုရားရှင်ကျွန်တော်ကိုရွေးချယ်တာခရစ်တော်၌ရှိတယ်ဆိုလို့ချင်းအတိတ်ပြုပြင်သောတတ်တော်ဖြစ်ဖို့ဘုရားရှင်ကျွန်တော်အားလုံးကိုလိုချင်တယ်အတိတ်ပြုပြင်သောတတ်တော်ဖြစ်ပြီးတဲ့အခါမှာသူနဲ့အမြဲတမ်းမိတ္တာရဖွဲ့နေဖို့အတွက်ဘုရားရှင်ကကျွန်တော်ကိုလိုချင်တာဖြစ်တယ်ဘုရားရှင်ရောက်တဲ့ကောင်းကြီးပြပါစေအာမင်ဒီမှာတော့ကျွန်တော်တောင်းတနေတဲ့ကျွန်တော်တို့အကြီးကိုခေါ်ရမှာဖြစ်တယ်နော်သူရဲ့တက်တည်ခံချက်နဲ့ကျွန်တော်ကြားမှာဖြစ်တယ်နော်သူဘယ်လိုပြောင်းလဲလာလဲဆိုတာလည်းသူတက်တည်ကောင်းမှာဖြစ်တယ်ဒါဒီနေ့ကသူတို့ကိုကျွန်တော်တို့တော်တော်လေးကို limit ထားတာမနေ့ပြန်လှုပ်ချင်တဲ့သူတွေရှိတယ်ဒါကြောင့်မလို့နည်းနည်းလေးပဲ short ပြီးတော့ပြောထားပါဆိုတော့ intro လေးပဲကျွန်တော်တို့ဝင်ခိုင်းထားတာဖြစ်ဆိုတော့မနေ့ပြန်ဆိုလို့ချင်းတကယ်အနှစ်တွေလာတော့နော်တပတ်ကဆိုလို့ချင်းတော့တကယ်ကိုယ့်အထက်ကအစံတွေပါထွက်လာဆိုတော့ကျွန်တော်တို့ကြားရတော့မှာဖြစ်တယ်ဆိုတော့အားလုံးကျွန်တော်လက်ခုပ်တီးပြီးတော့ဘုံလုံးတော့ဖြစ်တယ်မင်္ဂလာပါရှင်စွာဘုရားကိုယ်တော်ချီးမွမ်းပါတယ်
ရှိလာမိုက်တလေးတွေပါတယ်ကျွန်တော်တလေးဖြုတ်ပေးလို့ရလားကျေးဇူးတင်ပါတယ်ဒီကတော့ဒါဒီမှာဘောနော်ကျွန်တော်ဆန္ဒဆရာဒီပဲလာတော့နော်တူတူတော့ဒါပေမဲ့မဟုတ်ဘူးတဲ့ကျွန်တော်တို့ရောက်တယ်ဟာဒါပေမဲ့ကိစ္စမရှိပါဘူးခန်းကြီးကျွန်တော်တို့ဒီမှာရှိပါတယ်လောကကြီးမှာလူတွေတရားမှမကောင်းပါဘူးဟိုဖျားကြီးပြောတာလားဟုတ်ကျွန်တော်လည်းမကောင်းပါဘူးပူတော်ဆိုးပါဘူးကျွန်တော်တကယ်လည်းဆိုးပြပါတယ်အဖေလည်းမနိုင်ပါဘူးဘူးမနိုင်ပါဘူးဒါတော့ကျွန်တော်ယုံကြည်သူပါနှစ်ချင်းခရစ်ယာန်ပါကျွန်တော်ဘဝမှာနှစ်ချင်းနာခံမှုပါတယ်အဲ့တော့ဒီကျွန်တော်ဘာသာတရားကိုင်းဆိုင်ခဲ့တယ်လို့ပြောလို့ရပါတယ်ကျွန်တော်အခုပြောမယ်ဆိုကျွန်တော်အတက်ပါကြော်ညာမှရမှာဒါပေမဲ့ကျွန်တော်မချက်ပါဘူးအားလုံးကသိကြရမှာပဲလေကျွန်တော်အခု30ရှိပါပြီပြောင်းလဲတာကျွန်တော်လပိုင်းနဲ့ရှိပါသေးတယ်ဘယ်သူမှမယုံဘူးကိစ္စမရှိဘူးကျွန်တော်ဖြစ်လည်းမယုံဘူးလေကြားရခင်ယုံတယ်ကျွန်တော်မိမယ်ကျွန်တော်တကယ်ချင်းနေရမင်းကြောင်းလဲသွားပြီလားကျွန်တော်အဖြစ်မရှိဘူးလေကျွန်တော်ရေစိုးခဲ့တာဘူးဒါပေမဲ့ကျွန်တော်မှတက်တည်ရှိတယ်ကိုယ့်ကိုယ်လည်းအောင်းရတာပါလေဆိုတော့ကျွန်တော်မပြောင်းလဲခင်ပါဘောနော်ပြောင်းလဲတာအခုကချမ်းတိုင်ခဲနေဆိုအခုဆိုမှာပေါ့၄လလောက်ရှိပြီကျွန်တော်နေ့တိုင်းလည်းတောက်တယ်ဘိုးလေးလည်းကျွန်တော်တိုင်နေကြဒီနေ့ intro ကိုလည်းပြန်ပြောမယ်ကိုရဆိုကျွန်တော်လည်းထဲမှာလုံးဝစတဲ့လုံးဝကျွန်တော်မပြတ်ဘူးအောက်ထပ်မှာကိုရဆိုင်ရှိတယ်မစားချင်တဲ့အပေါ်ပြပြတင်လာတယ်ကျွန်တော်အဲ့ဒါဘာမှမလုပ်တော့ဘူးဒီနေ့နေတော့ပြီကျွန်တော်မတောက်ချင်လို့မစားချင်လို့မဟုတ်ဘူးအရက်တွေ့ကျွန်တော်တောက်ချင်တယ်ကိုရတွေ့လည်းကိုစားချင်တယ်ဒါပေမဲ့ကျွန်တော်နေနိုင်တယ်ခရစ်တော်ခေါ်အားကြောင့်ဘယ်တော့မှလည်းလုပ်မှာမဟုတ်တော့ဘူးအဲ့ဒီတော့ဘူးသာလားဆိုလိုချင်တာကဒီကမှလည်းခရစ်တော်ကတတ်နိုင်တာဘာမှမရှိဘူးကျွန်တော်တို့လူတွေမကြည့်ပါနဲ့ဆရာလေးပဲလာပြောလို့ဘယ်သူမှအားကျစရာအကြောင်းမရှိလူတွေပဲကိုယ်နဲ့ဘုရားနဲ့ဘယ်လောက်ရင်းနှီးမှုရှိလဲအဲ့ဒါလောကကြီးမှာရည်ကြည်ပါတယ်ခဏဆရာကျွန်တော်တို့အကိုကြီးဥတူရအတွက်ပြောတယ်ခရစ်တော်ကလောကတိုင်မှာတေခံပြီးတော့ကျွန်တော်တို့အဖြစ်ကိုတကယ်ယူသွားပြီးပြီဒါနဲ့ကျွန်တော်ကြားခဲ့တာကြာပြီနော်ဒါပေမဲ့ကျွန်တော်ပြောင်းလဲပြီးမှအဲ့ဒါတွေကအတက်ပါဟုတ်တယ်ဘာလို့ကျွန်တော်ဟုတ်တယ်ပြောလဲဆိုတော့ကျွန်တော်အစိုးရမဖြစ်ခင်ကျွန်တော်အပြင်းထန်ဆွတောင်းတယ်ပြီးတယ်ဒီမှာရှိလူအားလုံးပြီးပြီးသားချမ်းသာခြင်းကြောဝါခြင်းဒါတကယ်ပေးထားပြီးသားအဲ့ဒါဒီနေ့တီးဖို့လိုတယ်ဘာကြောင့်လဲဆိုတော့စာတန်ကအဲ့ဒီလိုစိတ်ကိုမကြောက်တော့သူ့စီပါနိုင်လုပ်တာတယ်လောကဘုရားတို့ခေါ်မှာပေါ့ကား TV အောက်ဆက်ကွန်ပျူတာစသဖြင့်ရာအဲ့လိုပေါ့နော်အဲ့ဒါကျွန်တော်ကရပြီးသားဖြစ်တဲ့အတွက်စိတ်ညစ်မခံနဲ့ခဏဟိုဆရာကြီးတော့ဆရာပေါ့နော်ဆရာပိုးရဆရာပိုးရလို့တို့ကျွန်တော်တို့ကအဲ့ဒါရရမယ်ကိုမစင်းစားနိုင်တာမစင်းစားနိုင်တာတကယ်တတ်နိုင်တယ်ပြီးလို့ရှိရင်ကျွန်တော်တို့ကပြောရမယ်ဘာကြောင့်ပြောရမလဲဆိုတော့ကျွန်တော်ပြောတာကတော့ဟိုဘယ်လိုဖြစ်သွားမလဲဆိုတော့ဟာဘာလို့ပြောရမှာလဲဘလိုင်းဆိုတော့မဟုတ်ပါဘူးပြောရပါမယ်ဘာကြောင့်လဲဆိုတော့တဲအရာအားလုံးတတ်နိုင်တယ်ကျွန်တော်လူတော်ဘုရားတတ်နိုင်ဒီမှာရှေ့လူအားလုံးကျွန်တော်တွေ့တယ်မျက်နှာကြည့်လိုက်လို့ရှိရင်ကျွန်တော်ထက်စင်စားအစတရားမကလိမ့်ပါတယ်ကျွန်တော်ဝန်ခံတယ်ဘာကြောင့်လဲဆိုတော့ဘုရားမတတ်နိုင်တာဘာမှမရှိတဲ့အတွက်ပြောပါ
편을 대고 아바 저는 aiပြောင်းနေတဲ့နောက်ပိုင်းအစားပြီးဖျက်လက်တွေပဲကျွန်တော်အတဲ့ဘာကြောင့်အလဲဆိုတော့ကျွန်တော်စိတ်နဲ့ကျွန်တော်တက်ရှင်နေတဲ့ကာလပတ်လုံးရတယ်ကောင်းကြီးမင်္ဂလာဖျားပေးတော့မယ်ဒါပေမဲ့ဝမ်းနေချင်းနာကျင်ချင်းတွေနဲ့များတယ်အဲ့လိုမဖြစ်ရလေအောင်ဒီကညီကိုမောင်နှမတွေကိုလည်းကျွန်တော်ဘယ်လိုပြောမလဲစကားပြောနေများတော့ပါပြီဖျက်လက်တွေပဲအရာအားလုံးအပုကျွန်တော်တိုက်တွန်းလို့ဆိုချင်ပါတယ်ကျေးဇူးများတင်ပါတယ်ကျွန်တော်ဒီစီးနဲ့ဖျားရင်ကိုကျွန်တော်ပြစီစင်ရတာပြီးတတော်စားတခုလူစုတပူတပတန်တတိကြီးအောင်နေတဲ့လူအားလုံးကဖျားရင်ရှိမှအတူတူပဲတဲ့ယေရှုခရစ်ကပြောပါတယ်ကျွန်တော်အဲ့ဒီအကြောင်းကိုလူသားလဲဆိုတဲ့ခြင်းနဲ့ဖျားရင်ကောင်းတော့ချီးမွမ်းချင်ပါတယ်
ကျွန်တော်တခုလောက်မေးလို့ရမလားခင်ဗျာဘယ်လိုကိုကျွန်တော်တို့ပပကူးကွယ်မလားလေးလေးနက်နက်ကူးကွယ်မလားဒါရင်ကောင်းချင်ကြပြပါစေ
လက်စီတာခံကောင်းရှိပါစေလက်ပြန်နဲ့ပြန်လဲဆိုလို့ချဖို့ကျွန်တော်စတောင်းပေးနေပါမယ်ဒီနေ့နိုင်တက်ပါလေ ကျေးဇူးတင်တယ်ကျွန်တော်ပြန်ပြီးတော့ဒီလာပြီးရှင်းဆိုချင်တာလေဒီပဲမှတ်တာလေကျွန်တော်ဘယ်ဘက်တွေမစင်ပါနဲ့နော်ပြန်ပြီးနောက်ဆုံးကျွန်တော်တို့ဒီအမချင်းကျွန်တော်အားလုံးဒီဆိုပြီးတော့ကောင်းကြီးပေးခြင်းအားဖြင့်ကျွန်တော်ရုပ်သိမ်းမှာဖြစ်ပါတယ်လို့နော်အားလုံးကျွန်တော်တို့ချင်းပုတ်ရွေးပြီးတော့ Yes.
လက်ပြန်နဲ့ရှိနေတဲ့စုတောင်းခိုင်းလေးမှာကျွန်တော်ကြော်ညာနေတယ်လက်ပြန်ဆိုလို့ရှိရင်ကျွန်တော်ဒီမှာဟိုတော်တော်ဆရာဒေးဗစ်လာတော့တီးပုတ်တီးတဲ့ကိုစော်ကြီးကလက်ပြန်ရောက်လာမှာဖြစ်တယ်ဒီလက်မှာပါဝင်လေးမှာဖြစ်တယ်လို့တော့လက်ပြန်ကြလို့ရှိရင်ကျွန်တော်၈နိုင်မှာစနေအောင်ကျွန်တော်တို့ကြိုးစားမှာဖြစ်ပါတယ်လို့တော့အားလုံးလက်ပြန်ပြန်လာကြဖို့ဖိတ်ခေါ်တယ်အားလုံးနားလေးဆွေးနွေးအောင်ကောင်းမြတ်တော်မူသောသာရမင်းစွာဖြာဒီနေ့ညကျွန်တော်တို့အစီအစဉ်စတဲ့ဆုံးဖြတ်ကိုဘူတူပါရှိတောင်းကျေးဇူးတင်တယ်ဘုရားသားမြတ်ပို့ဆောင်ပေးတဲ့တယောက်စီတိုင်းပဲကျေးဇူးတော်ကိုချီးမွမ်းတယ်အပြတ်တွေနှလုံးသားထဲမှာလည်းပဲဟောဘုရားရဲ့ရှင်လန်းခြင်းနဲ့ရရှင်ဖတ်ပြရဲ့မြစ်တာရောက်စီတိုင်းမှာတာ၍နားလေဘုလိုမှာဝိညာဉ်တော်ဘုရားရောက်စီတိုင်းကိုဆက်လက်လမ်းပြတော်မူပါမနေ့ပြန်စီစဉ်များတပည့်ကစီစဉ်များခုစီတိုင်းကိုလည်းဘုလိုနဲ့ထေသူအနန္တနဲ့ရရှင်ဖတ်ပြဒီနေ့ညမှာအားရောက်ပြီးတော့ဒီဘုရားကျောင်းထဲမှာသူကဘုရောကိုဝိပုကိုးကွယ်လေဘုရောကိုချီးမွမ်းကြတဲ့သူရောက်စီတိုင်းရဲ့ပုံမှာမိတော်ဘုရားရဲ့မကုန်ဆုံးနိုင်တဲ့ချစ်ချင်းမြတ်တာဒါတော်ဘုရားကျွန်တော်တို့ကိုကေတင်ခြင်းကျေးဇူးတော်နဲ့တန်ရှင်တော်ဝိညာဉ်တော်ဘုရားရဲ့ဒီစဉ်ဒီတိုင်းလမ်းပြဖို့ဆောင်ပြသည်ယခုချိန်မှာစာယူကာလဆင်မြဲရှိနေပါစေတော့အာမင်ကျေးဇူးတော်ပါပြီ။